မာလေးပေးတဲ့တိုင်လို့ဒါမျိုးပေါ့အေးကဆရာတော်ဆက်တော်ဆရာမာလေးအေးကမှကြပါတရားလေးနိဗ္ဗာန်ကိုရောက်ကြပါလေတဲ့အပိတရားရှိတဲ့ကလေးလေးတွေဟုတ်နော်ဟုတ်ကဲ့ဒီကထုတ်တတ်ပါလေဟုတ်ဆောက်တဲ့ချီအဲ့တော့9,600တန်းတင်တာဟုတ်9,600တန်းလေနားနဲ့ဝင်အစ်စ်ဒီရမိုးရတဲ့ခါကျတော့ဟိုမိုးရောက်သွားတာဩဟုတ်ဟုတ်ကဲ့ဟုတ်9,600တင်တာလေဟိုဟုတ်ငါတော့ရိုက်တယ်ရိုက်လို့ဘူးနာပြသွားတယ်ဟာလို့ပြတာဟုတ်ကဲ့ကြောင်းပြေးတော့ဟိုတခါမပေါ့ကြောင်းပြေးလို့ရဲ့လုံးလုံးခဲ့ရင်ရိုက်တော့ပေါ့ဒီချက်ဝမ်းသာပီတိစကားစံလေးလည်းပြောပြပါအောင်ဒီချက်တို့ကဒီချက်တို့ကိုယ်တိုင်လည်းကျွန်တော်တို့အတင်းထဲမှာပါပြီးတော့ဟိုကုသပါဝင်နေတဲ့ဒီချက်လေးဖြစ်နေတာဟုတ်ဘာနာပြီးမားရရဆူပေးတတ်တယ်သူဟုတ်ပါတယ်ကိုယ်တိုင်ပေးပါဟုတ်ကဲ့ပါဒီချက်ဘာနာပြီးဒီတဲ့ရောင်းမောမင်းသားလေးကောင်းတဲ့ဆူလေးပေးပါဒီမကောင်းတဲ့အချိန်မှာဟုတ်လို့ကြားပါဒီချမ်းသာကြပါဒီတရားတော်ရင်တရားပြီးရမယ်တရားပါဟုတ်ကဲ့ပါဒီချက်